အိုင်ဘစ်ကဥဆောင်ပြုလုပ်တဲ့ရက်ဖက်လူဖွဲ့စည်းညီလာခံကိုစက်တင်ဘာလ20ရက်နေ့ကရန်ကုန်မြို့နူဘိုတဲဟိုတယ်မှာပြုလုပ်ခဲ့ပါတယ်။အိုင်ဘစ်ဟာမြန်မာနိုင်ငံမှာရှိတဲ့ဒီမိုကရေစီအရေးလူ့သမားအရေးနဲ့လူမျိုးတက်ကြွလှုပ်ရှားသူတွေကိုတင်တန်းပို့ချပေးနေတာဖြစ်ပြီးဒီညီလာခံကတော့ရက်ဖက်လူမှုအဖွဲ့အစည်းတွေအတွက်ပထမဆုံးပြုလုပ်တာလည်းဖြစ်ပါတယ်။ဒီပွဲမှာတော့ရက်ဖက်အဖွဲ့အစည်းတွေနဲ့ငြိမ်းချမ်းရေးဒီမိုကရေစီတောင်းတင်းခိုင်မာရေးနဲ့မီဒီယာလွတ်လပ်ခွင့်တွေမှာဘလို့ဆက်ဆက်ပေးနိုင်မလဲ။အစိုးရအနေနဲ့ရက်ဖက်အဖွဲ့အစည်းတွေကိုဘလို့ရှုမြင်လဲ။နိုင်ငံတကာကရောအရက်ဖက်အဖွဲ့အစည်းတွေကိုဘယ်လိုရှုမြင်နေကြသလဲဆိုတာတွေဆွေးနွေးကြကြတာဖြစ်ပါတယ်။အရက်ဖက်အဖွဲ့တွေအနေနဲ့ကိစ္စတိုင်းကိုကိုယ်နဲ့သက်ဆိုင်တယ်လို့မျိုးစားပဲအထူးပြုကိစ္စရဲ့တစ်ခုစီတောင်းယူရမှာဖြစ်တယ်လို့အကြံပြုလာသူက88မျိုးဆက်ចောင်းသားကောင်းဆောင်ဦးမင်းကိုနိုင်မှာ။ကိစ္စအားလုံးကငါနဲ့ဆိုင်တယ်ဆိုရင်တော့တိတ်အလုပ်ဖြစ်တော့မှာမဟုတ်ဘူးဗျ။ဟိုအထူးပြုတစ်ခုချင်းစီရွေးကြရမယ်။အဲ့မှာမှအထူးသဖြင့်တော့ကျွန်တော်ဘာကိုအလိုချင်ဆုံးလဲဆိုတော့ခုနလိုနိုင်ငံသားတွေရဲ့အခွင့်အရေးတွေနိုင်ငံသားဆိုတာအကုန်ပါပြီเนาะအလို့သမားတို့ကလေးတငယ်တို့အမျိုးသမီးတို့တိုင်းသားတို့အကုန်ပါပြီသူတို့အခွင့်အရေးသူတို့သိပြီးတော့သူတို့တာဝန်သူတို့ယူတတ်တဲ့သူတွေဖြစ်အောင်လေ့ကျင့်ပေးနိုင်တဲ့ဟိုဟာတွေဗျအဲ့လို CS တွေကျွန်တော်အလိုချင်ဆုံးပဲဒါ advocacy ပဲအဲ့ဒီဟာတွေကနောက်ဆိုလို့ရှိရင်သူတို့ကိုယ်တိုင်သူတို့ကူးတတ်သွားမယ်ရေထဲပြစ်ချခဲ့ပြီးတော့ကိုယ်တိုင်ကူးတတ်သွားပြီဆိုသူတို့ပျောက်သွားလိမ့်မယ်ကျွန်တော်အဲ့လိုပဲလိုချင်တယ်ဘာဖြစ်လို့ဆိုတော့ထာဝရကျေးဇူးရှင်တွေအဖြစ်တော့ဘယ်သူမှလည်းကျွန်တော်မလိုချင်ဘူးကျွန်တော်တို့နိုင်ငံသားတွေကိုအားကိုကိုတဲ့ CS တွေကပြုစုပြောင်းထောင်ပေးခဲ့လို့နိုင်ငံသားကောင်းတွေဖြစ်လာတယ်ကိုခွင့်ရေးကိုကာကွယ်နိုင်တဲ့သူတွေဖြစ်လာတယ်သူများစောင့်ရှောက်နိုင်တယ်ဗျာဒါဆိုရင်ရပြီကျွန်တော်အမြဲတမ်းစီးရဲဆိုတွေအာကောင်ရေးကိုအဲ့ဒီလိုကြောင့်ကျွန်တော်ကမလိုချင်ဘူးစီးရဲဆိုဟာအတိုင်းအတာတစ်ခုအထိနိုင်ငံသားတွေကိုလမ်းမှန်ရောက်သွားမနေရအမှန်အင်အားအမှန်ပေးနိုင်ခဲ့ပြီးရင်သူတို့ပျောက်သွားပြီစေပြဿနာမရှိဘူးစစ်စိုးကဆက်ဆက်ပုံစံမျိုးစုံနဲ့အုပ်ချုပ်ခဲ့တဲ့ကာလတွေနဲ့နှိုင်းရှင်လက်ရှိမြန်မာနိုင်ငံမှာရပ်ဖက်အဖွဲ့အစည်းတွေအင်တိုက်အားတိုက်ပေါ်ထွက်လာနေပါတယ်ဒီပွဲကိုတက်ရောက်လာတဲ့ဒေါခင်မမမျိုးကတော့ရပ်ဖက်အဖွဲ့အစည်းတွေအနေနဲ့လူကြိုက်များတဲ့ຢာတွေလိုက်မလို့ပဲကျောင်းကျင်ပညာရှင်လိုမျိုးကဏ္ဍလိုက်ရွေးချယ်တင်နေပြီလို့ဆိုပါတယ်။ကျမတို့မြန်မာနိုင်ငံအတွက်လိုအပ်တဲ့ဥစ္စာဆိုလို့ရှိရင် general ရေဘူးရဖွံ့ဖြိုးတိုးတက်မှုတွေမဟုတ်ပါဘူး။တကယ် specific development များတွေလိုအပ်ပါတယ်။ပေကဏ္ဍမှာပဲမဆိုဘောနော်။အဲ့လိုတွေဖြစ်ဖို့အတွက်ခါကြတော့ကျမတို့ expertise ကျွမ်းကျင်မှုတွေကိုကျမတို့တည်ဆောက်ကြဖို့အတွက်လိုပါလိမ့်မယ်။အဲ့လိုဆိုတော့ကဏ္ဍတစ်ခုချင်းစီလိုက်တည်တယ်မှာပေါ့လေ။ဟိုကိုယ့်ရဲ့ပါဝင်ပတ်သက်မှုကကြတော့ဗေဂန်နာတွေကပါဝင်ပတ်သက်မလဲဆိုတဲ့အပိုင်းလေးတွေကိုအဓိကအလေးနဲ့ထားပြီးတဲ့အခါကျတော့ institution building တွေလုပ်ကြဖို့အတွက်အားလုံးလိုပါလိမ့်မယ်။ CSO အဖွဲ့အစည်းအကုန်လုံးပေါ့လေ။ဒါကြီးကျမတို့ကိုယ်တိုင်နေအပါဝင်ပေါ့နော်။ကိုပြေးလိုက်ဒီပြေးလိုက်ဆိုတဲ့သဘောတရားတွေမှာဆိုလို့ရှိရင်ကို issue ပဲရောက်သွားလိုက်ဒီ issue ပဲရောက်သွားလိုက်တာမလုပ်ဖဲနဲ့ခါကျတော့ကို့အတွက်တကယ် key issue 3ခု၊စိန်3ခုဒါကိုတေချာရွေးပြီးအဲ့ဒီအပိုင်းထဲမှာပဲကျွမ်းကျင်စာနဲ့ဆက်လက်ပြီးတော့လှုပ်ဆောင်မှုလုပ်မယ်လို့မြင်ပါတယ်။That's exactly the kind of question that we hope to examine. ဘေကနာမှာလှုပ်ဆောင်နေတဲ့အရက်ဘတ်အဖွဲ့အစည်းဖြစ်ဖြစ်ငင်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးထက်အရက်ဘတ်လူ့အဖွဲ့အစည်းတစ်ခုလုံးရဲ့ခြုံမီးကြည့်မယ်ဆိုရင်လက်ရှိမှာမြန်မာနိုင်ငံကအရက်ဘတ်လူမှုအဖွဲ့အစည်းတွေဘာတွေလှုပ်ဆောင်နေသလဲဘာတွေပြောင်းလဲမှုတွေရှိနေလဲအစိုးရကိုရောအပြန်အလှန်ထိန်းချုပ်မှုဘလောက်အတိုင်းအတာတိရရှိထားသလဲလွတ်လပ်မှုကရောဘလောက်ရှိနေပြီလဲဆိုတာဆွေးနွေးဖို့လိုအပ်သလိုပြည်သူတွေရဲ့အတန်ဘလောက်ကိုစားပြုနေပြီလဲဆိုတာကိုရောရှိဆက်သွားမဲ့နိုင်ငံတော်ရဲ့တိစောက်မှုတွေတဲ့ပံမိုးကူညီမှုတွေဖြစ်နေသလားအရင်နှောင်းကအတိုင်းအနှောက်ယှက်အဟန့်တားတွေဖြစ်နေသလားဆိုတာတွေရောဆွေးနွေးကြရမှာပါဒီညီလာခံကိုစီစဉ်တဲ့ IMPC ကရပ်ဖက်ပညာရေးနဲ့ပတ်သက်တဲ့တင်နန်းတွေကိုအမေရိကန်စင်တာမှာတင် जा ပို့ချပေးနေတာဖြစ်ပါတယ်တင်နန်းကြောင့်စတင်တည်ထောင်ကြတဲ့ကနေခုချိန်ထိနိုင်ငံရေးပါတီ39ခုနဲ့ရပ်ဖက်ဖွဲ့800ဖွဲ့ကအဖွဲ့ဝင်တွေပါဝင်တနိုင်ငံလုံးတိုင်းတာရတင်နန်းသားပေါင်း2200ကျော်ကိုပို့ချတင်နန်းပေးပြီးဖြစ်ပါတယ်